ရှိရပါဗောအခက်ခဲတွေရောအများကြီးပါပဲအမ်စလုတ်ခရဲဟိုဟာအခက်ခဲနေတယ်ဗောနော်ကိုဆိုရင်မိဘစီကလည်းဟိုမုတ်ဘိုးတွေပါအဲ့လိုတောင်းတက်တဲ့လူမျိုးမဟုတ်ဘူးအဲ့လိုဆိုတော့ဟိုသူများစီကနေကိုအရန်ခင်တဲ့သူတွေစီရပါပဲအရန်ခင်တဲ့သူတွေစီကနေပြိုင်ပွဲတွေမှာအဲ့အင်ဂျင်ကြီးပါငှားပြီးတော့အဲ့လိုမျိုးပြန်ခဲ့ရတာမျိုးတွေရှိတယ်ကိုကကို struggle လောက်ရတာပေါ့နော်ကိုကမိဘကိုလေဘယ်တော့မှမပူဇော်တတ်တဲ့သူဆိုတော့မိဘလုတ်ပေးတဲ့ဟာလေးကိုပဲယူတယ်အမြင်နဲ့ကျန်တာကိုကကိုဖြည့်စည်းတယ်ကိုကကိုဟိုလုတ်တယ်ငှားရမ်းတယ်လုတ်တယ်အဲ့လိုမျိုးပေါ့နော်အဲ့လိုလေးနေဖြတ်တန်းခဲ့ရဆိုကားလည်းမရှိဘူးရေတော့ဆိုကိုမကိုပိုင်ကားမရှိဘူးတက္ကစီနဲ့သွားတယ်အဲ့လိုလေးရာနေတဆင့်ဖြတ်တန်းလာဆိုအရန်တော့ဟိုကိုပိတ်ဆက်ခဲ့ရရရှိတယ်ဖြတ်တန်းခဲ့ရရပေါ့နော်အဓိကတော့ကိုခုနပြောသလိုပေါ့နော်ကိုအဖေချစ်တာလည်းပါတယ်တနေ့ရသွားတော့မယ်ဆိုရင်တော့မှအခုအဖေမရှိတော့အဖေရှိတော့ဆိုရင်အဖေကစကတ်တူလေးဝင်တော့မှတမိဒီကစကတ်ကအရန်တူတယ်နော်အဲ့အဲ့လိုလေးပြောတော့လေကိုမဝေးဖြစ်တော့အဲ့လိုကဆိုလဲအော်ဟုတ်လားအရန်တူလာပါပါအဲ့လိုမျိုးမေးပြီးရင်ပြန်ပြန်လဲတယ်ပေါ့အဲ့အဲ့ဒါလေးတွေပေါ့အခုသူမရှိတော့တဲ့နောက်ပိုင်းလဲပို့ပြီးတော့သတိထားမိတယ်ဘာလို့ဆိုကိုကိုလိုက်ပြောမယ်သူမရှိတော့သူ့ကိုချစ်တဲ့စိတ်ကြောင့်လဲပြုတ်ပြင်းဖြစ်တယ်အရင်ကတော့အဖေမကြိုက်တာပေါ့နော်အဲ့လိုအဖေမကြိုက်တာလေးတွေကိုမလုပ်ဖြစ်တာပါဒါပေမဲ့လုပ်တဲ့သူတွေကိုလဲကိုကတော့ negative မမြင်ပါဘူးလို့သူတို့လဲသူတို့ကြိုက်တာသူတို့လုပ်ပေါ့နော်ကိုလဲဒီလိုပဲကိုအဖေစကားလေးကိုချစ်တော့နားထောင်မြင်နေရပါတခါလေးတော့ကြုံမှုပါတယ်ဒါကတော့လူဆိုတာကလဲအကောင်းပြောတာရှိသလိုမကောင်းပြောတာလဲခံပါပဲပြီးတော့ celebrity အမှုပညာအလုပ်လုပ်တယ်ဆိုရင်တော့ဝေဖန်မှုကိုခံနိုင်ရမယ်ဒါကတော့ကိုယ့်ကိုအားပေးပြီးသားကိုယ်စင်မော်စတက်တဲ့နေ့ကလေးကကိုယ့်ကိုပြောတဲ့စိတ်ပေါ့နော်ကိုယ့်ကိုအမြဲတမ်းပြန်ပြောတာရှိရင်ငါဝေဖန်မှုတွေကိုခံနိုင်လားခံရမယ်ခံခံနိုင်ရရှိအောင်စူးစမ်းထားရမယ်နောက်လည်းအမြဲတမ်းစူးစမ်းနေအောင်ပါပါနောက်ပြီးတော့အကောင်းမြင်တဲ့ဝေဖန်မှုတွေကိုလည်းအမြဲတမ်းစူးစမ်းပါရဲ့လို့အမကတကယ်ချစ်ပြီးတော့ဝေဖန်ပေးကြတဲ့သူတွေအတွက်အမြဲတမ်း welcome ပါလို့လူတွေထိုင်မှုကြောင့်လဲဆိုတော့အဓိကတော့အဲ့လိုပဲလူပြောရမလဲကိုအေးတာကြောင့်မထင်တာထင်တာပဲလေဒီလိုပဲကိုကတော့နေတတ်တယ်လို့ပဲနေတာပါပဲဒီလိုပါပဲဘယ်လိုပြောရမလဲဝါသနာပါတယ်ဆိုလို့ရှိရင်တကယ်ပဲတိတိချာချာထိထိရရောက်လေးစူးစားပါဟိုပြီးတော့အယိုးသားဆုံးပေါ့နော်အားလုံးပေါ်မှာအယိုးသားဆုံးစေတနာမေတ္တာနဲ့လှုပ်ပါလို့အဲအချိန်တိုင်တော့အကျိုးပေးပါလိမ့်မယ်လို့